မင်္ဂလာပါရှင်မင်္ဂလာပါရှင်နေ့စဉ်ပုံမှန်တင်ဆက်ပေးနေကြဖြစ်တဲ့သတင်းသာဘောကဖတ်စရာများစီစဉ်ကိုစတင်ပါရမယ်ဒီနေ့မှာလဲမက်စလာတရက်နေ့မှာထွက်ရှိတဲ့သတင်းသာတွေကပြိသက်စိတ်ဝင်စားမဲ့သတင်းကြောင်းရာတွေပြိသက်တိတိမဲ့ထင်တဲ့သတင်းကြောင်းရာတွေကိုရွေးချက်ဖတ်ပြပေးသွားမှာဖြစ်ပါတယ်ဒီစီစဉ်ကိုတော့ကျွန်မသူစာလင်းနဲ့အတူကျွန်မနူရာတို့ကတင်ဆက်ပေးသွားမှာပါဟုတ်ကဲ့ပါရှင်နူရာတွေဒီနေ့အတွက်မျက်နှာဖုံးသတင်းလေးဖတ်ပြပေးပါဦးမှာကဲမျက်နှာဖုံးသတင်းထဲမှာဆို device သတင်းစာထဲမှာပေါ်ပြကြတာပေါ့တမတော်ရင်တန်းမိုင်းဆွဲတိုက်ခိုက်ခံရပြီးတော့ပစ်ခတ်မှုတွေကြောင့်2ဦးသေဆုံးပြီးတော့10ဦးဒဏ်ရာရခဲ့ဆိုမှဒီမှာရေးသားထားပါဒီ February 29ရက်နေ့နဲ့နောက်ပိုင်းမှာဒီမြောက်ဦးမြင်းပြမြို့နယ်ကနေဒီမြောက်ဦးဘက်ကိုမောင်းနှင်လာတဲ့တမတော်ရင်တန်းတိုက်ခိုက်ခံရပြီးတော့ဒီနှစ်ဖက်ပြန်လာတိုက်ခိုက်မှုတွေဖြစ်ပွားခဲ့တဲ့အတွက်ဒေသခံ2ဦးလက်နက်ငယ်ကြီးစံထိမှန်ပြီးတော့တီဆုံးခဲ့ပြီးတော့10ဦးကဒဏ်ရာရရှိခဲ့ဆိုမှဒီပူတလုံးကြီးရွာအုတ်ချုပ်ရုံမှုကပြပြထားတာပါဟုတ်ကဲ့ပါရှင့်ကဲပါနောက်ထပ်သတင်းသဘောအနေနဲ့ကတော့ဒီ7 day daily သတင်းစာထဲမှာပေါ်ပြထားပါဗောအပြည့်ရဲ့ခိုင်မာရေးချဲတဲ့လမ်းဖောက်လို့ရေးရပိုးအရေးကြီးသလားလို့ဒီတပ်မတော် KNU ကမေးခွန်းထုတ်ထားတာပါဒါကတော့ဒီဖာပွန်မြို့နယ်မှာဒါကတော့ဒီဖာပွန်မြို့နယ်မှာလမ်းဖောက်လို့မှုအနေနဲ့ပတ်သက်ပြီးတော့တပ်မတော်ကလမ်းဖောက်လို့နေတဲ့အတွက်ဒီ KNU နဲ့မကြာခဏတိုက်ပွဲဖြစ်ပွားနေတဲ့အကြောင်းကိုဒီ February 29ရက်နေ့မှာထုတ်ပြန်ထားတာပါဟုတ်ကဲ့ပါရှင်လမ်းဖောက်မှာဆိုလည်းဒီတပ်ပေါ်တဲ့ RCSS လည်းတိုက်ပွဲတွေဖြစ်ပွားနေရရှိပါတယ်ဟုတ်ကဲ့ပေါ့ဒီလမ်းဖောက်လို့ရဲ့နောက်ွယ်မှာလည်းဒီစစ်ရေးအရာဒီလွန်မမှုတွေရှိလာမှာပေါ့လေဆိုရင်ဒီဆိုမှဒီ KNU ကပေါ်ပြထားတာပါဟုတ်ကဲ့ပါရှင်ဟုတ်ကဲ့နောက်ထပ်သတင်းသဘောအနေနဲ့ကတော့ဒီ Daily 11သတင်းစာထဲမှာပေါ်ပြထားတာပေါ့ရေဝတီတိုင်းဒေသကြီးကံကြီးတောင်မြို့နယ်ဟော်မုံအထယ်ချုပ်ဆက်ရုံကုံချမ်းပြတ်တောက်မှုတွေကြောင့်ဒါနင်းနာကြေးပြီးတော့ရက်အကန့်တမရှိပိတ်သိမ်းခဲ့တဲ့တွေ့တဲ့အလုံသမားတထောင်ကျော်အလုံလမဲ့ဖြစ်နေရတယ်ဆိုမှဒီကပြထားတာပါဟုတ်ကဲ့ကဲဒီစေယုံဟာဆိုရင်လက်2014ခုနှစ်ကစတင်ဖွင့်လှစ်ခဲ့တာဖြစ်ပြီးတော့ဒီတရုတ်နိုင်ငံသားတူပိုင်ဆိုင်တဲ့စေယုံတစ်ခုလည်းဖြစ်ပါတယ်ဒီမှာဆိုရင်ဒီတခါအလုံတမတစ်ထောင်ကျော်အလုံးလုံးနေရပေါ့ဒီလက်ရှိဖြစ်ပွားနေတဲ့ဒီကိုရိုနာဗိုင်းရပ်စ် COVID-19 ကြောင့်ဒီကုန်ကျစရိတ်ပြတ်လတ်သွားတဲ့အတွက်သူတို့စေယုံကိုပိတ်သိမ်းလိုက်ရတယ်ဆိုမှလည်းပြပြချားတာပါဟုတ်ကဲ့ရှင်ဒါကတော့ဒီတရုတ်နိုင်ငံဆတင်ဖြစ်ပွားခဲ့တဲ့ဒီကိုရိုနာဗိုင်းရပ်အရှိန်ကြောင့်ဒါအထည်ချုပ်လုပ်ငန်းတွေဒါရပ်ဆိုင်ရတဲ့အချိန်ဒီမှာလက်ရှိမှာဆိုရင်ဒီလှိုင်းသားရပတ်မှာဆိုလည်းစေယုံတချို့ရပ်နားတာတွေလည်းရှိပါတယ်နောက်ထပ်လဲဒါဘယ်လောက်ထိရနာမလဲဆိုတာဒါအတိအကျပြောလို့မရဘူးပေါ့လူရနာအတွက်ဒါအလုတ်သမားတွေကဒါလုံးလက်မဲ့တွေကဖြစ်ကုန်တာပေါ့နော်ဟုတ်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါရှင်ဒီတစ်ခါမှာတော့ဒီမနက်ဖက်မှာကြာရောက်မင်းဒီတောင်းလွယ်သမားလေးနဲ့ပတ်သက်ပြီးတော့ဒီ daily level မှာပါတဲ့အိဒါအာဘော်လေးကိုဖတ်ပြပေးပါမယ်ရှင်အိဒါကနေပြီးတော့ဒီတောင်းလွယ်သမားလေးဆိုပြီးတော့ပဲသူကခေါင်းစဉ်ပေးထားပါတယ်မြန်မာနိုင်ငံကလေယာစိုက်ပျိုးရေးနိုင်ငံအဖြစ်ဗကန်ခေတ်မတိုင်မီရဲကယခုတိုင်နှစ်ပေါင်းထောင်ချီရပ်တည်လာခဲ့ပြီတဲ့မြန်မာနိုင်ငံသားအများစုမှာတောင်သူလယ်သမားများတို့မဟုတ်တဲ့လေယာကန္တကိုအမိပြု၍အသက်မွေးဝမ်းကြောင်းလုပ်ကင်နေသူများလည်းဖြစ်ပါတယ်တဲ့မြန်မာနိုင်ငံလူကြီးရဲ့ရာဂိုင်နှုန်း90%မှာတဲ့လေယာလုပ်ငန်းများဖြင့်အသက်မွေးသူများဖြစ်ကြရတဲ့ခေတ်အဆက်ဆက်အစိုးရများနဲ့နိုင်ငံရေးသမားတို့အတွက်အရေးပါတဲ့လူသန်းသားတွေလည်းဖြစ်နေပါတယ်တဲ့ဘရစ်ဒရစ်ခေတ်ဆက်ဆက်မှာဆိုရင်တောင်သူလယ်သမားတို့ရဲ့အသက်မွေးမှုမှာကြီးမားတဲ့အပြောင်းလဲမရှိပဲတဲ့တည်ငြိမ်နေခဲ့တော်လဲတဲ့အောက်မြန်မာနိုင်ငံကိုဗြိတိသျှတို့သိမ်းပိုက်ပြီးတဲ့အခါမှာတော့တောင်သူလယ်သမားတို့ရဲ့ဘဝမှာတဲ့ပြောင်းလဲမှုများစွာဖြစ်ပေါ်လာခဲ့ပါတယ်တဲ့တောင်လေသမားတို့မှာတဲ့ဆင်းရဲမွဲတွေမှုတွေနဲ့ငွေကြေးကြက်တဲကဘိုးဘွားပိုင်လယ်မြေများနဲ့နာဆုံးရှုံးလာခဲ့ရသည်တဲ့။ဒါအပြင်နေချဲတို့ရဲ့လက်အောက်ခံတစ်ခုဖြစ်တဲ့အိန္ဒိယမှချစ်တီးတွေကိုတင်သွင်းလာခဲ့ကြခြင်းကြောင့်လည်းမြန်မာတောင်လေသမားတွေရဲ့မြေယာပိုင်ဆိုင်မှုတွေကိုလွှမ်းမိုးချိန်ချောက်လာခဲ့ပါတယ်တဲ့။1869ခုမှာဆိုရင်နဲ့ဆူရတူမြောင်ဖွင့်လွှတ်နိုင်ခဲ့တဲ့ဖြစ်နဲ့အရှိနဲ့အနောက်ဆက်ဆံရေးမှာတဲ့ပုံမိုးပွင့်လင်းလွယ်ကူလာခဲ့ပါတယ်။ဒါကြောင့်1852ခုနှစ်တဲ့အင်္ဂလိပ်မြန်မာဒုတိယစစ်ပွဲပြီးမှဆိုရင်အင်္ဂလိပ်လက်အောက်ကျရောက်ခဲ့ရသည့်အောက်မြန်မာနိုင်ငံကစံတမားကိုပြည်ပတင်ဖို့ရစံတမားစိုက်ပွေးလုပ်ငန်းကိုတိုးချဲ့လှုပ်ဆောင်ခဲ့ရတဲ့အထက်မြန်မာနိုင်ငံမှာတောင်သူလယ်သမားများအောက်မြန်မာနိုင်ငံကိုပြောင်းရွှေ့လုပ်ကင်လာခဲ့ကြတာပါတဲ့စံတမားစိုက်ပျိုးမှုအခြေအနေကောင်းလာတော့ခါမှာအင်္ဂလိပ်တို့ကအောက်မြန်မာနိုင်ငံနဲ့မြေခွန်တော်လက်ဆွဲနဲ့မြေခွန်အခွန်တော်ဥပဒေကိုပြဋ္ဌာန်းလာတဲ့ကုန်တယ်များအကျိုးကိုဆောင်ရွက်ကြတာလည်းဖြစ်ပါတယ်တဲ့ဒါကြောင့်အင်္ဂလိပ်ရင်းရှင်တို့ရဲ့စီးပွားရေးဖွံ့ဖြိုးလာတော့တယ်တဲ့ဒေသခံတောင်သူလယ်သမားများဖြစ်သည့်ညီမကြီးလက်နေလူရန်သားများ၏ဘဝမှာလုပ်ငန်းမကျွမ်းကျင်မှုတဲ့အရေးကြီးမရှိမှုအသိပညာအားနည်းမှုတို့ကြောင့်အကျွေးပက်လေဝိုင်းကနောက်ဆုံးမှာလယ်မြေများကိုချစ်တီးတို့ထံပေးအပ်ခဲ့ရပါတယ်ဒါတော့အရင်တုန်းကကြောင်ကိုတာအိတာကပြန်ရေးသားထားတာပါရှင့်1930ပြည့်နှစ်ကမ္ဘာစီးပွားပြက်ကက်ဖြစ်ပွားတဲ့ချိန်မှာတော့မြန်မာလယ်သမားအများစုမှာလယ်ယာမဲ့ဘဝသို့ရောက်ရှိလာရမှာတဲ့ဆက်လက်တီးမခံနိုင်ကြသဖြင့်1930ပြည့်နှစ်ဒီဇင်ဘာလ22ရက်နေ့မှာတဲ့မြမသမိုင်းမှာထင်ရှားတဲ့တောင်သူလယ်သမားရေတော်ဘုံကြီးပေါ်ပေါက်လာခဲ့ပါတယ်တဲ့အင်္ဂလိပ်တို့ကအဲ့ရေတော်ပုံကိုတဲ့၃နှစ်နီးပါခန်းနဲ့ပြင်းပြင်းထန်ထန်နှိမ်နှင်းခဲ့ရပြီးတဲ့ဆရာဆန်နဲ့ခေါင်းဆောင်တွေကိုတဲ့ဖန်စီကွက်မြတ်ခဲ့တဲ့ဖြစ်တောင်လယ်သမားရေတော်ပုံရနာသွားခဲ့တော်လဲတဲ့အဲ့ရေတော်ပုံကြောင့်ညမနိုင်ငံသားများမှာတော်လှန်ရေးစိတ်တက်များနိုးကြားလာခဲ့ပါတယ်တဲ့လွတ်လပ်ရေးရရင်ရချင်းတဲ့1948ခုနှစ်မှာဆိုရင်ဖာစပလအစိုးရကလေယာလုပ်သမားများအ ਨੇ ဆုံးလောက်ခကျင်းွေဥပဒေနဲ့တဲ့လေယာမြေနိုင်ငံပြုပြင်ရေးဥပဒေကိုတဲ့ပြဋ္ဌာန်းကလည်းသမားတို့ဤဘဝကိုမြင့်တင်နိုင်ရေးအစီအစဉ်နဲ့ချမှတ်လုပ်ဆောင်ခဲ့တော်လဲတဲ့လက်တွေ့မှာဆိုမှထူးခြားတိုးတက်မှုမရှိခဲ့ပါဘူးတဲ့
ထောင်ကွာ63ခုနှစ်မှာတော်လိုင်းကောင်စီကနိုင်ငံတော်အာဏာရယူပြီးနောက်ပိုင်းမှာတောင်းလယ်သမားများဘဝမြင်မားစေရွေချက်ဖြင့်ထောင်ကွာ63ခုနှစ်မတ်လမှာတိစားချထားရေးဥပဒေတိစားချထားရေးဤဥပဒေတောင်းလယ်သမားခွင့်ရေးဥပဒေကာကွယ်သည့်ဥပဒေများချမှတ်ဆောင်ရွက်ခဲ့တော်လေတဲ့ချားမူဝါဒများကြောင့်စိုက်ပျိုးထုတ်လုပ်မှုကြဆင်းခဲ့ပြီးတဲ့တာဝန်ကြီးစဘာထုတ်လုပ်သည့်အဆင့်တို့ပင်ရောက်ရှိခဲ့ပါတယ်
င်ဇန်နဝါရီလ၁ရက်နေ့မှာကျင်းပပြုလုပ်ကြတော့လဲ1965ခုနှစ်မှာစာရေးတောင်းလို့သမားတွေကိုမတ်လ၂ရက်နေ့မှာပြောင်းလဲကျင်းပခဲ့ခြင်းလည်းဖြစ်ပါတယ်တဲ့မိတို့ပင်ဆိုတရားမှုနဲ့ခင်းဆက်ဆက်အစိုးရများနဲ့နိုင်ငံရေးသမားတို့အတွက်အရေးပါတဲ့လူစန္ဒာတရက်ဖြစ်တဲ့အတွက်တောင်းလို့သမားတို့ရဲ့ဘဝကိုမြင့်တင်ပေးရမည်ကိုတဲ့သဘောပေါက်နားလည်ရန်လိုအပ်ပါကြောင်းနဲ့ Daily 11သတင်းစာကရေးသားဖော်ပြအပ်ပါသည်ဆိုပြီးတော့ဒီမှာအေဒါကရေးသားထားတာလည်းဖြစ်ပါတယ်ဒါတော့မနက်ဖြန်မှာကြာရောက်မှဒီတောင်းလို့သမားတွေအခမ်းအနားအတွက်ဒါကုန်ပြုပြီးတော့ဒါအေဒါကကြိုပြီးတော့ရေးသားထားတာလည်းဖြစ်ပါတယ်ရှင့်ဟုတ်ကဲ့ပေါ့ဒီမြန်မာနိုင်ငံလည်းစိတ်ပျော်ရွှင်နေမြေဖြစ်တဲ့အားကြောင့်ဒီတောင်းတူရှင်သမားတွေရဲ့အခမ်းကဏ္ဍနဲ့အရေးကြီးရဲ့အခမ်းကဏ္ဍဒီမှာပါဝင်လာတဲ့တရားပါဟုတ်ဟုတ်ကဲ့ပါအဲဒီသားအပေါ်ပြီးမှာတော့ဒီ 7th သတင်းစာဒီမှာပေါ်ပြထားတဲ့ဇင်းသဘောဖတ်ပြပါမယ်ဒီတိတ်ပွဲကြောင်းနဲ့ငင်းချမ်းရင်းနဲ့ပတ်သက်တဲ့တက်မတော်ရဲ့ယက်တီချက်အပေါ်တန်တရားရှိရဲဆိုမှဒီ RCSS ကထုတ်ပြန်ထားတာပါရှမ်းပြည်နယ်မိုင်းကင်မြို့နယ်အတွင်းမှာရှိရဲရှမ်းပြည်နယ်ပြန်လည်ထူထောင်ရေးကောင်စီ RCSS တပ်စခန်းကိုအင်အားအလုံးအင်းနဲ့ရွေချက်ရှိရှိချီတက်တိုက်ခိုက်ခဲ့တာကြောင့်မလို့တဲ့ဒီငင်းချမ်းရင်းလုပ်ငန်းစဉ်နဲ့ပတ်သက်တဲ့တမတော်ရဲ့ယက်တီချက်ပေါ်တန်တရားရှိရဆိုမှဒီ RCSS ကဖေဖော်ဝါရီလ28ရက်နေ့ကထုတ်ပြန်ထားတာပါတမတော်နဲ့ NCA လက်မှတ်ရေးထိုးထားတဲ့ RCSS တို့ဟာဒီမိုင်းကန်မျိုးနဲ့အတွင်းဖေဖော်ဝါရီလ28ရက်နေ့နဲ့29ရက်နေ့အတွင်းမှာတိုက်ပွဲတွေဖြစ်ပွားခဲ့ပြီးတော့ဒီတိခိုက်ကြဆုံးမှုရှိခဲ့တယ်ဆိုမှနှစ်ဖက်တောင်းရှိသူတွေကလည်းအတိအပြုပြောကြားထားတယ်ရှိပါတယ်ဒီတိုက်ပွဲဖြစ်စဉ်နဲ့ပတ်သက်ပြီး RCSS ရဲ့ကြေညာထုတ်ပြန်ချက်ထက်မှဆိုရင်ငင်းချမ်းရဲလုပ်ငန်းစဉ်အတွက် RCSS ကနီလန်းပေါင်းစုံနဲ့စိုးရတတ်မတော်တိုင်းရင်းသားလက်နက်ကင်အဖွဲ့အစည်းတွေနဲ့လက်တွဲပူးပေါင်းကြိုးပမ်းဆောင်ရွက်နေတဲ့အခိုက်အတန့်မှာတဲ့ဒီတတ်မတော်ကနေပြီးကြိုတင်ညှိနှိုင်းခြင်းမရှိဘဲနဲ့မိုင်းကင်မြို့နယ်အတွင်းမှာရှိတဲ့ RCSS တပ်စခန်းကိုရွေချက်ရှိရှိချီတက်တိုက်ခိုက်ခြင်းဟာတဲ့ငင်းချမ်းရဲလုပ်ငန်းစဉ်နဲ့ပတ်သက်ပြီးတော့တတ်မတော်ရဲ့တည်ချက်ကိုတဲ့တန်တရပွားစီခဲ့တယ်ဆိုမှဖော်ပြထားတာပါဒီထက်မှဆိုရင်တိုက်ပွဲများရက်တန့်ရေးတိုက်ပွဲတွေမဖြစ်ပွားနိုင်ရေးကိုနှစ်ဦးနှစ်ဖက်ကအမြန်ဆုံးသိဆုံးညနေဘောလို့အတဲဆုံးမှလည်းဖော်ပြချားပါတယ်ဒီတိုက်ပွဲဖြစ်ပါတဲ့အကြောင်းရင်းကတော့ဒီအင်အား400ခန့်ရှိတဲ့တပ်မတော်စစ်ကြောင်းကနေပြီးတော့စတင်တိုက်ခိုက်ခဲ့တယ်ဆိုမှဒီ RCSS တင်းကနေပြီးတော့ထုတ်ပြန်ချားပေမဲ့လည်းတပ်မတော်ပြောရေးဆိုခွင့်ရှိတဲ့ဒီဘုံမှုချုပ်ဇုံမင်းချုံကတော့တပ်မတော်ရဲ့စစ်ကြောင်းတွေဝင်ရောက်လာတဲ့အခြေအနေကိုလွန်ခဲ့တဲ့ဖေဖော်ဝါရီလ22ရက်နေ့ကတည်းကဒီ RCSS ရဲ့ခိုလံဆက်ဆံရေးယုံတာဝန်ခံထံကိုကြောင်းကြားထားပြီးဖြစ်တယ်ဆိုမှသူကပြောပြချားတာပါတမတော်ရဲ့ဒီပြောရေးဆိုခွင့်ရှိတဲ့ဒီဘုံမှုချုပ်ဇုံမင်းချုံကတော့ RCSS SSC အဖွဲ့အနေနဲ့ပေါ်ဒီရခင်တမတော်ဦးသိန်းစိအစိုးရလက်ချက်ကလေးကသူတို့တို့တတ်မှတ်ပေးထားတဲ့လင်းမေကိုတဲ့ကြော်လွန်လှုပ်ရှားတာဖြစ်တယ်ဆိုမှပြောဆိုထားတာရှိပါတယ်ဒီဒေတာမှာဆိုရင်ဒီ RCSS တပ်တွေကဆက်လက်ရှိနေပြီဆိုရင်တိုက်ပွဲတွေဆက်လက်ဖြစ်ပွားနေတယ်ဆိုမှလည်းဒီဘုံမှုချုပ်ဇုံမင်းချုံကပြောဆိုထားတာပါဟုတ်ဟုတ်ကဲ့ပါရှင့်ဒါတော့နှစ်ဦးနှစ်ဖက်ကတော့တို့အပြန်လှန်တော့ပြောထားတာရှိပါတယ်နော်လက်ရှိမှာတော့ဒါဒီတိုက်ပွဲတွေကြောင့်ဒါဒေတာကံပြည်သူတွေတဲ့ဒါဒုက္ခရောက်နိုင်ပါတယ်ရှင့်ဟုတ်ပေါ်တည်းရေး ACS တရားမှာဆိုရင်လည်းဒီမိုးရေးစေဝါတင်းအိယပေါ့နော်လုံချုံရေးဆောင်ရွက်ဖို့တဲ့နေကျော်တက်တွေကိုဖယ်ပေးဖို့ ACS ကို9ရက်အချိန်ပေးခဲ့ရဆိုမှတတ်မတော်ကထုတ်ပြန်ချားရလည်းရှိပါတယ်ရှင့်ဟုတ်ဟုတ်ကဲ့ပါရှင့်ဒါတော့ဒီတိုက်ပွဲနဲ့ပတ်သက်ပြီးဒါပြည်ခတ်အခြေအနေပါရှင့်ဟုတ်ကဲ့ပါရှင်ဒီခါမှာဒီကိုရိုနာဗိုင်းရပ်ကြောင့်တာအာဆီယံထိပ်သီးစည်းဝေးရှေ့ဆိုင်တဲ့သတင်းလေးကိုဖတ်ပြပေးပါမရှင်ဒါ Daily 11မှာပါတာပါကိုရိုနာဗိုင်းရပ်ကြောင့်နဲ့အာဆီယံနဲ့ထိပ်သီးစည်းဝေးကိုတဲ့အမေရိကန်ရှေ့ဆိုင်တဲ့ကိုရိုနာဗိုင်းရပ်ကူးစက်ပြန့်ပွားမှုကိုစိုးရိမ်မှုကြောင့်နဲ့ Las Vegas မှာလာမယ့်လမှာကျင်းပရစီစဉ်ထားတဲ့အာဆီယံထိပ်သီးစည်းဝေးကိုရှေ့ဆိုင်လိုက်ကြောင်းကိုတဲ့အမေရိကန်အစိုးရထိပ်တန်းတာဝန်ရှိသူတို့ကဖေဖော်ဝါရီလ29ရက်နေ့မှာပြောကြားခဲ့တာလည်းဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးတော့ဒီမှာပြောကြားထားတာဆိုရင်တော့ကိုရိုနာဗိုင်းရပ်ကိုတိုက်ဖျက်ဖို့တဲ့အပြည်ပြည်ဆိုင်ရာအတိုင်းဝိုင်းကအတူတကွတဲ့ဆောင်ရွက်နေချိန်မှာတဲ့အမေရိကန်ကလည်းအာဆီယံမဟာမိတ်တွေနဲ့တိုက်မြင်ပြီးတဲ့အာဆီယံခေါင်းဆောင်တွေနဲ့အစည်းအဝေးကိုတဲ့ရွှေ့ဆိုင်မှုခတ်ခဲတဲ့ရွှေ့ဆိုင်မှုကိုတဲ့ခတ်ခဲတဲ့ဆုံးဖြတ်ချက်ကိုချခဲ့တာပါဆိုပြီးတော့ဒီမှာပြောကြားထားတာလည်းဖြစ်ပါတယ်။အာဆီယံခေါင်းဆောင်များနဲ့အစည်းအဝေးကိုတဲ့မက်စလာ၁၄ရက်နေ့မှာသမ္မတဒေါ်နယ်ထရန့်ကအင်ရှင်အဖြစ်နဲ့လက်ခံကျင်းပရန်စီစဉ်ထားခဲ့ခြင်းလည်းဖြစ်ပါတယ်တဲ့။အရေးပါတဲ့အာဆီယံနိုင်ငံများနဲ့ဆက်ဆံရေးကိုတဲ့အမေရိကန်ကတံပိုးထားပြီးအနာဂတ်တွဲဆုံမှုတွေကိုမျှော်လင့်ကြောင်းနဲ့အဲ့ဒီတာဝန်ရှိသူကပြောကြားခဲ့ပါတယ်။နိုင်ငံရဲ့ခြားကိုခီးသွားလာဘူးခြင်းမရှိပဲတဲ့ဗိုင်းရပ်စ်ကူးစက်ခံထားသူများထိတွေ့ကျင်သင်းမရှိသည့်တဦးဒီမှာတဲ့ကိုရိုနာဗိုင်းရပ်ကူးစက်ခံရခြင်းကြောင့်ကယ်လီဖိုးနီးယားကျန်းမာရေးတာဝန်ရှိသူများကအတည်ပြုခဲ့ပြီးနောက်အာဆီယံခေါင်းဆောင်များနဲ့ထိပ်သီးစည်းဝေးဘက်ကိုရွှေ့ဆိုင်းလိုက်ကြောင်းအမေရိကန်ဆိုရာကကြေညာခဲ့ခြင်းလည်းဖြစ်ပါတယ်တဲ့ကယ်လီဖိုးနီးယားမှာတဲ့ဗိုင်းရပ်ကူးစက်မှုတည်တဲ့အမေရိကန်မှာဒုတိယမြောက်ကူးစက်မှုလည်းဖြစ်ပါတယ်တဲ့ကမ္ဘာတစ်ဝှမ်းမှာကိုရိုနာဗိုင်းရပ်ကူးစက်ပြန့်နှံ့နေတော့တယ်အမေရိကန်မှာအဲ့ဗိုင်းရပ်ကူးစက်မှုကြီးကြီးမားမားမဖြစ်နိုင်ဘူးတဲ့ထရန့်ကမိန်ချထားခဲ့ပါတယ်တဲ့
ဒီစမားနှောင်းပိုင်းမှာတရုတ်နိုင်ငံမှာကိုရိုနာဗိုင်းရပ်စတင်96ပြန့်နှံ့ခဲ့ပြီးရဲ့နောက်တရုတ်နိုင်ငံမှာလူ2900တိဆုံးခဲ့ပြီးတဲ့9600ကျော်တိဆုံးခဲ့ပြီးတဲ့ခုနှစ်1800ကျော်မှာလည်းဖိုင်းရကူးစက်ပြန့်နှံ့ခဲ့ပြီးလူ3600ခန့်ကူးစက်ခံထားရပါတယ်တဲ့ကမ္ဘာတစ်ဝှမ်းနိုင်ငံမှာ တရုတ်ပြည်ပနဲ့ကူးစက်မှုကနှစ်စဉ်မြင့်တက်လာကြောင်းကမ္ဘာ့ကျန်းမာရေးအဖွဲ့ကကြေညာထားပါတယ်။ထရန့်ဒီရဲ့ဂျမန်နှစ်ကဘန်ကောက်မှာကျင်းပခဲ့တဲ့အာဆီယံထိပ်သီးဝင်းနဲ့အာရှထိပ်သီးကိုမတက်ရောက်ခဲ့ပေတဲ့အမျိုးသားလုံခြုံရေးအကြံပေးတဲ့ဂျော့ဘက်အိုဗရိုင်ယန်ကိုဆေးလွှတ်ခဲ့ပြီးတဲ့အစ်တောင်အာရှထိပ်သီးမှာအမေရိကန်ကအဆင့်နှိမ်သို့ပူးပေါင်းဆောင်ရွက်မှုလည်းဖြစ
နိုင်မယ်ဆိုတော့မသိသေးဘူးเนาะဟုတ်ကဲ့ပေါ့ဒီကိုရိုနာဗိုင်းရပ်စ်ဆိုရင်လည်းဒီကမ္ဘာနိုင်ငံ48နိုင်ငံအခြေပြန့်နှံ့နေရဆိုတော့သူတို့ဘက်ကလည်းဒါကိုစိုးရိမ်နေအတွက်ရွှေ့ဆိုင်ထားရလည်းဖြစ်နိုင်တယ်ပေါ့ဟုတ်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါဒါနဲ့ဆက်ဆက်သတင်းပေါ့เนาะဒီ device သတင်းစာထဲမှာပေါ်ပြချတာပေါ့ကိုရိုနာဗိုင်းရပ်စ်ကူးစက်မှုမြန်မာနေတဲ့နိုင်ငံများမှာခီးသည်များမြန်မာနိုင်ငံကိုရောက်လာနိုင်ကြောင်းထုတ်ပြန်ထားတာပါမြန်မာနိုင်ငံမှာကိုရိုနာဗိုင်းရပ်စ်ကူးစက်ရောဂါဖြစ်ပွားနေရမရှိသေးပေမဲ့ဒီကူးစက်ရောဂါမြန်မာနေတဲ့တရုတ်နိုင်ငံအပြင်အီတလီ၊အီရန်နဲ့တောင်ကိုရီးယားနိုင်ငံကခီးသည်တွေမြန်မာနိုင်ငံကိုဝင်ရောက်လာနိုင်တဲ့အခြေအနေများစွာရှိရဲဆိုမှဒီကျန်းမာရေးနဲ့အကစားဝန်ကြီးဌာနအဖေဖော်လာ28ရက်နေ့ကသတင်းထုတ်ပြန်ထားတာပါဒီလိုအခြေအနေတွေကြောင့်ပြည်ပဆိုင်ရာလိမ့်စိတ်တွေမှာယောဂကောက်ွယ်ထိန်းချုပ်ရေးလုပ်ငန်းတွေကိုတက်ဆိုင်ရာဝန်ကြီးဌာနတွေနဲ့ပူးပေါင်းပြီးအပြည့်ဆောင်ရွက်လက်ရှိတယ်လို့အပြည့်ပဆိုင်ရာဝန်ပေါက်များမှာလည်းတန်တရားလက္ခဏာရှိသူတွေဝင်ရောက်နိုင်စေဖို့ထိန်းချုပ်ဆောင်ရွက်တဲ့လုပ်ငန်းတွေနိုင်ငံတကာခီးတယ်တိတ်ခုနေထိုင်မဲ့ဟိုတယ်တိတ်ခုခံအိမ်တွေမှာယောဂစောင့်ချက်ကြည့်ရှုရင်းလုပ်ငန်းတွေကိုလည်းအရေးကြီးတဲ့အချက်ဖြစ်ကြောင်းလည်းထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်ဒီလက်တော်ဒီအသက်ရှင်လမ်းကြောင်းဆိုင်ရာကိုရိုနာဗိုင်းရပ်စ်ကူးစက်မြန်ယောဂါသို့မဟုတ်တိုင်ကြရမယ့်ကူးစက်ယောဂါဖြစ်လေသည့်ကျန်းမာရေးနှင့်အားစားဝန်ကြီးဌာနသည်ဖေဖော်ဝါရီလ28ရက်နေ့ကအမိန့်ထုတ်ပြန်ထားတာပါဒီကိုရိုနာဗိုင်းရပ်စ်ကတော့လူချင်းချင်းကူးစက်ပြန့်ပွားနိုင်တဲ့အကြောအတယ်ယခုကာလအတွင်းမှာလူစုလူဝေးများတဲ့နေရာတွေဒီပွဲလန်းတင်ပင်တွေရှိရမှာတဲ့အတတ်နိုင်ဆုံးချောင်ကြည့်ပေးဖို့လဲကျန်းမာရေးနှင့်အားစားဝန်ကြီးဌာနတိုက်တွန်းထားတာလည်းရှိပါတယ်ဒီတောင်ကိုရီးယားနိုင်ငံမှာဆိုလဲဒီလူပေါင်း 2,000 ကျော်ကကိုရိုနာဗိုင်းရပ်စ်ကူးစက်ချင်းခံနေရပြီးတော့ဒီဒီနိုင်ငံမှာလည်းလူပေါင်း600ကျော်ဒီအီရန်မှာဆိုရင်လည်းလူပေါင်း100ကျော်ကိုရိုနာဗိုင်းရပ်စ်ကူးစက်ခံနေရတယ်ဆိုမှဒီကမ္ဘာ့ကျန်းမာရေးအဖွဲ့ကဖေဖော်ဝါရီလ29ရက်နေ့မှာထုတ်ပြန်ထားတယ်လည်းရှိပါတယ်ဟုတ်ဟုတ်ကဲ့ပါရှင်ဒါတော့ဒီရောဂါရှိတဲ့သူကဒါညီမနိုင်ငံနဲ့ဝင်လာနိုင်တယ်ဆိုပြီးတော့ဒါကျန်းမာရေးဝန်ကြီးဌာနကဒါအသိပေးပြောကြားထားတယ်ဖြစ်ပါတယ်လက်ရှိမှာဆိုရင်လည်းဒီအပျော်စီးသင်းမောနဲ့ဝင်ရောက်လာတဲ့ဒါခီးသွားတွေကိုလည်းဒါကိုရိုနာဗိုင်းရပ်စ်နဲ့ပတ်သက်ပြီးတော့စစ်ဆေးဖို့ကိုဒါထုတ်ပြန်ထားတယ်ရှိပါတယ်ရှင်ဟုတ်ကဲ့ပါဟုတ်ကဲ့ပါရှင်ဒီတစ်ခါမှာတော့ဒီသတင်းစာဖတ်အစီအစဉ်ရဲ့ဒီကာတွန်းအစီအစဉ်လေးကိုပြောပြပေးပါမယ်ရှင်ဒီကာတွန်းအစီအစဉ်ကလည်းဒီအစိုးရကနေပြီးတော့ဒီကိုရိုနာဗိုင်းရပ်စ်နဲ့ပတ်သက်ပြီးတော့ဒါထုတ်ပြန်တိုင်ကြားရမယ့်ယောဂဖေးတက်မှတ်ထားတဲ့အကြောင်းကိုဒါကာတွန်းစီရာအေခိုင်ကနေပြီးတော့ဒါရေးသားပုံဖော်ထားတာပါရှင်ရှုစားကြပါဦးရှင်ဟုတ်ကဲ့ပါဒီကာတွန်းအစီအစဉ်လေးနဲ့ပဲကျမတို့ရဲ့အစီအစဉ်ကိုရန်နာလိုက်ပါရရှင်ဒီဗီဒီယိုကြည့်ရှုအားပေးနေသူအားလုံးကိုကျေးဇူးတင်ပါရရှင်ကြည့်ရှုအားပေးတော့ကျေးဇူးတင်ပါရရှင်